စကောင်စီဟာစစ်မြေပြင်မှာဆူဆူရွရရှုံးနေနေတဲ့အတွက်လူထုကိုအာရုံလွဲစေဖို့ရည်ရွယ်ချက်နဲ့လူမျိုးရေးနဲ့ဘာသာရေးပြည်ပခါတွေကိုပုံပြီးဖန်တီးလာနေတယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ် UAAAA ကထုတ်ပြန်ပြောဆိုလိုက်ပါတယ်စကောင်စီတဟာနိုင်ငံအနှံ့မှာစစ်စခန်းအမြောက်များကိုနေတိုင်းနေပါလက်လွတ်ဆုံးရှုံးနေရတဲ့အတွက်အခုလိုရုံညံ့တဲ့လုပ်ရက်တွေကိုလှုပ်ဆောင်လာနေတာလို့ရခိုင်အမျိုးသားအဖွဲ့ချုပ်ကမတ်စလ25ရက်နေ့ထုတ်ပြန်ချက်ထဲမှာထည့်တွင်ပြောဆိုထားပါတယ်ပြခဲ့တဲ့မတ်စလ19ရက်နေ့ကရခိုင်ပြည်ဘူတီတောင်မြို့မှာလူမျိုးရေးပြိပခဖြစ်ပွားစေဖို့ရည်ရွယ်ချက်နဲ့မွ슬လင်တွေကအေအေကိုစန့်ကျင်ကြောင်းဇန္နာပြပွဲကိုလှုပ်ခိုင်းခဲ့တယ်လို့မော်တော်မြို့မှာလည်းအလားတူဇန္နာပြပွဲပုံစံမျိုးကျင်းပပြုလုပ်ဖို့ကြိုးစားအားထုတ်နေတယ်လို့ထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။ဒါပြင်ရခိုင်ပြည်ထဲမှာစစ်ကောင်စီတပ်ကနေအတင်းအဓမ္မစုဆောင်းထားတဲ့ဘင်္ဂလီလူမျိုးတွေကိုလည်းလွန်ခဲ့တဲ့ရက်သက်တပတ်တွေမှာဖြစ်ပွားခဲ့တဲ့ရတိတောင်မြို့တိုက်ပွဲတွေမှာထဲ့တွင်အတုံးပြုနေတာကိုလည်းတွေ့ခဲ့ရတယ်လို့အေအေကဆိုပါတယ်။ဒါကြောင့်ရခိုင်ပြည်သူလူထုတွေအနေနဲ့စစ်ကောင်စီရဲ့နိုင်ငံရေးထောင်ချောက်ထဲကိုမကြရောက်သွားဖို့နိုင်ငံရေးအတိတ်တမိုင်းအတွေ့အကြုံတွေကိုတင်ခန်းစာယူပြီးတတိထားနေထိုင်ကြဖို့နဲ့စစ်ကောင်စီရဲ့လုပ်ရက်တွေကိုတတိထားစောင့်ကြည့်ကြဖို့တိုက်တွန်းပြောဆိုထားပါတယ်။